ဒီစီးရီးဆန်ပတ်သက်ပြီးတော့အမှတ်တရတွေကတော့အများကြီးပဲအမှတ်တရတွေအများကြီးပဲဆိုတော့ပထမဆုံးဒီကရုပ်ရှင်ပြန်ရိုက်တာ10နှစ်လောက်ချားပြီးတော့မှပြန်ရိုက်တာပေါ့နော်ပြန်ရိုက်တဲ့ခါကျတော့ဆက်ဆက်ချင်းတော့နည်းနည်းလေးရှင်းတုံတယ်ရိုက်တဲ့ခါကျတော့တစ်ပွဲလုံးကလည်းညီတယ်အဲ့ခါကျတော့လောက်ရတာအရင်အဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်နောက်မဆိုးမိုးနဲ့ရိုက်တဲ့စင်းနေဆိုလို့ရှိရင်လည်းဟိုတယောက်တယောက် fight တာ fight နေရပြီးရင်ရိုက်ခံနေကြရင်ရီမောပြီးတော့ပြောကြတယ်ဆိုကြတယ်နောက်တစ်ပွဲလုံးကလည်းတက်ညီလက်ညီပဲပေါ့နော်ဘာလို့ရှင်းဆက်လို့မရမှာလဲသူတော်တို့သူနဲ့ဆက်ဆက်ထားတဲ့ဝတိကိုစွန့်လွတ်ခဲ့ပြီအနီမောစွန့်လွတ်ခဲ့ပြီမဟုတ်ဘူးလားကျွန်တော်ဘာလို့မစွန့်လွတ်ရရမှာကားရိုက်တာလည်းအလုံးလုံးတဲ့ချိန်မှာလောက်ကြတယ်ပြီးရင်ပြောဟိုဖွဲလိုက်ကိုမိသားစုလိုမျိုးပြောကြတယ်ပေါ့နော်အဲ့ဒါရမ်းပြောဖို့ကောင်းပါတယ်ဒီကားရိုက်တာယူမရှိတဲ့လက်သေးတယ်ကဒီညမှာလက်သေးတယ်လားဒီ series လေးကိုဆိုတော့ဒီ M Entertainment Channel မှာထုတ်လွှင့်ပြသမှာဖြစ်ပါတယ်အားလုံးပဲဆိုတော့စောင့်ကြည့်ပြီးတော့အားပေးကြပါဦး